ဒီနေ့ကျွန်တော်တို့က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 ဒီနေ့ကျွန်တော်တို့
ကျွန်တော်မဂ္ဂဇင်းကဒါဒုတိယအကြိမ်ပေါ့နော်ဒီပြိုင်ပွဲအဓိကနေပဲအသီးသီးမှာဖက်ရှင်လောကကိုစိတ်ဝင်စားလူငယ်လူငယ်တွေကိုကျွန်တော်တို့ဒီ Here we go. The MODA Contest, The MODA Contest မှာတော့ကိုပြည့်ဟန်ဖွေဖွေတင်တင်နဲ့မဝင်းဝင်းဖြူတို့ကအကဲပြတ်တိုင်များဖြင့်အကဲပြတ်ပေးခဲ့ကြပါတယ်ရှင် ဒီမှာငယ်လေးနာမည်လေးနဲ့ထပ်မှတ်ပြီးတော့မိတ်ဆက်ပေးပါဦးအသက်ငယ်ပညာရေးအချင်းဒီပြိုင်ပွဲဝင်ရောက်ရှင်ပြိုင်ရွေချက်ဟာလုံးမင်္ဂလာပါညီမနိုင်ငံရောဘီတိုးရီးယားဖြစ်ပါတယ်အသက်ကတော့23နှစ်ရှိပါပြီဒီပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ရွေချက်ကတော့ဒီမိုရာမဂဇင်းရဲ့ပင်လိုက်မော်ဒယ်ဖြစ်ခြင်းလို့ပါပဲရှင်အားလုံးချစ်မိတင်ပါတယ် အရင်လည်းပြင်မယ်နေဘူးထဲမှာလည်းဟိုပြေးလိုက်ပြီးပြန်အရင်လည်းပြေဖို့ကောင်းပါတယ်အဲ့ဒီနောက်မှာတော့ပြိုင်ပွဲဝင်မိတ်ကပ်ပညာရှင်များကမော်ဒယ်များကိုသတ်မှတ်ချိန်ဆ၅မိနစ်အတွင်းမှာမိတ်ကပ်ပြင်ဆင်ရှင်းသားပေးခဲ့ကြပါတယ်ရှင် Makeup is in a jamaro, J Dragon Danza Apuemale, a Kanya people be gave. Don't put your hand back at your life.
Eri nak maro, mora miama. Fashion show si semia pilih le, pobi ke badi le. ဒီတဲ့ရှင်အာတီမာလေဒီတဲ့ရှင်များပြဖြောပြခဲ့ပါသေးတယ်ရှင်ကိုရင်တန်းရှင်ရေဆိုတာလေချစ်နေရတဲ့စသည်ချစ်နေဖို့ဆက်လက်ပြီးတော့ပြိုင်ဝဲဝင်ဖိုတိုဂရာဖာများကလည်းပြိုင်ဝဲဝင်မော်ဒယ်များကိုအလှတပုံများရိုက်ကပြိုင်ဝဲဝင်ခဲ့ကြပါတယ်ရှင် Style ni agak leh, selebih pihon weh wengai jawab aje. Cepatlah. Tiap malam oh, kalau kalau ni kalau outfit season ni so lah, senarai dia kah mah, cuma yuce lagi dah. Di awal plus ni, apa yang pensel kita buat itu. Eri nak maro, pihon wayang aku susun niaga, kena aku ambil suap pisang ke barai sih. ဒီရှိရဲဟဲဘရိုဒ်ကချင်းတဲ့အတူကျွန်တော်ဝေသားတသိမ်းနဲ့ဖြစ်ပါတယ်ကွန်ဂရက်ချူလေးရှင်းပါဒီပိုင်လက်ကောက်တာလေးနဲ့အပေးပေးပါဦးခင်ဗျာကျွန်တော်ရဲ့မိုဒယ်မိတ်ကပ်အာတစ်စ်ဒီဒီဖြစ်ပါတယ်ညာတော့သူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ ဒီကြိုရာရှင်အခုတင်ဆက်ပေးခဲ့တာကတော့မိုဒာမဂ္ဂဇင်းအချိန်မှာပြီးတော့တဲ့မိုဒာကွန်တက်ခန္ဓာပဲဖြစ်ပါတယ်ဒီစီစဉ်ကိုကြည့်ရှုလိုက်ရမိဘတွေများအနေနဲ့လည်းစိတ်နှံကြနိုင်မယ်လို့မျှော်လင့်ပေးပါတယ်ကျေးဇူးအားပေးခဲ့ကြမိဘတွေများအားလုံးကျေးဇူးပါစေလို့ဆန္ဒပြုလိုက်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်